ဒီပုံညက်ကသင်ဉ္ဇဉ်သုံးမျိုးရှိတဲ့အတွက်အမောကျရာရလည်းသုံးမျိုးခွဲကောက်လက္ခဏာဓမ္မနိဖြင့်သင်ဉ္ဇရဲပုဂ္ဂိုလ်များရဲ့တဏ္ဍာမှာလောဘဒေါသမာနအစရှိတဲ့အကုသိုလ်စိတ်တွေမြတ်ပြားထားတဲ့အကုသိုလ်စိတ်တို့ဘက်ကိုကောက်မဟာကုသိုလ်မဟာကရိယာညာနာတံမျိုးစိတ်တို့ဘက်ကိုကောက်ဘာနာဂရိကနိနဲ့သင်ဉ္ဇရဲရန္တာပုဂ္ဂိုလ်များရဲ့တဏ္ဍာမှာကြမဟာကရိယာညာနာတံမျိုးစိတ
ကနေ့ဩတံပိဟေတံသဒ္ဓမာနဝကဝိမာနေသဒ္ဓမာနဝကဝိမာနပုတ်ဝိจุနဂဝထုတရာကျေတဲ့အကြောင်းနဲ့ရှင်းတော်ငါရေးခဲ့ပြီးသားသဒ္ဓမာနဝကဝိမာနံဝတ္ထုကာရဏံဧတိတာတိသဒ္ဓမာနဝကဝိမာနံအကယ်ချာမှာတော့အဋ္ဌိလိန်နဲ့ချဒီမှာသဒ္ဓမာနဝကဝိမာနေလို့ရှိနေတော့ဒါအဋ္ဌိလိန်ရုပ်ပြီးမဟုတ်လိမ်ပြန်မှုကြံရင်တော့ပြင်မှာပေါ့သဒ္ဓမာနဝကဝိမာနာယံကညာယံသဒ္ဓမာနဝကဝိမာနာယကညာယလို့အဋ္ဌိလိန်နဲ့ဆိုသင်လျက်နဲ့သဒ္ဓမာနဝကဝိမာနေလို့နှစ်ပုံးလိမ်ဖြင့်ပြန်ထားတဲ့အတွက်လိန်ကဝိပန်လာသားလို့ထပ်ယူရင်တော့ဖြစ်မှာ။တမျိုးလေးပဲ။ဧတိတာဤဒေသနာတော်အားသဒ္ဓမာနဝကဝိမာနံသဒ္ဓလူလင်ဤဗိမာန်ဟူသောဟောထုကာရဏံအကြောင်းသည့်အဋ္ဌိရှိဤဣတိတသမာထုကြောင့်သဒ္ဓမာနဝကဝိမာနံသဒ္ဓမာနဝကဝိမာနမိသဒ္ဓမာနဝကဝိမာနံဝတ္ထုကာရဏံဧတိတာတိကာ
Sadauti sati bhavihi dhammavijjo sada managa vimananga sadauti sati bhavihi dhammabho sada managa vimanabho utubho edainyabho sada managa vimana utuhuta bhavihi dhammabho yeyaga sada lulin ibhaima huta jaundi mocha avyan yai To sada luli ibhaima huta jaundi Eda huta inyabho ya dedanadane Gongune videdana videdya jaundi obshibhyan sachinta bandi Thani vasara tabhyan yai Eda inyabho ya yaga to mocha thani vasara tabhyamata Sada luli ibhaima huta jaundi Dedanado yai wa sada manavaga vimana utu dedanado yai Vijo jaya no yama Ok, kau lai jau Sada manavaga vimana utu karana Sada manavaga vimana utu karana Edetadika sadodhi sati bhavidhamavijo sadamanavaka vimananga sadodhi sati bhavidhamabho sadamanavaka vimanabho vodhubho Eda inyabho sada manavaka vimana vodhuta bhavidhamabho yaga sada lulei paima huta ajaundi moja bhin yai to sada lulei Paima huta ajaundi Eda inyabho aya Dedanadone Gongune Videdana Videdaya Ajaunjo bhibhye Sajindambandi Tanubhazarada bhye Yai Eda inyabho yaga to moja Tanu bazara tato bhin mato Sada lulei paima huta ajaunjita Dedanado yai wa sada manavaka vimana utu Dedanado yai Dedanado yai Yejaom ya, ajang ak Sada manavaka, sada manavaka Sada sada mita manavaka lulendi Sada manavaka, sada mita lulendi Sado manavaka sada manavaka sada manavaka sada manavaka ajangaye kamena videdado miniyati paraisaiti yati di vimana kamena videdado miniyati Presenti yadidi vimana Videdhata tuvabhya kamena kanti Mini yadidi presenti yadidi Baimphya ai iridadamato Do kanti yatuvabhya baimphya atatati jang vimana Vimana mi i bombayma Sao sasita jang kansiri sati Kangane vi baimphya lara Dekangkau ne bogo miya bong bai mani biye saun ne
ဒေကမပြေဆုံးတဲ့ပုဂ္ဂိုလ်များဘုံဘိမ့်မယ်မပြေဆုံးဘူးကာမေနဝိသေသတောမိနိယတိပရိစ္ဆိန္ဒိယတိတိဝိမာနံကာမေနဝိသေသတောမိနိယတိပရိစ္ဆိန္ဒိယတိတိဝိမာနံအောကြောင့်ကယေသတ္တမနဝကတအပေါင်းလက္ခဏာဝိမာနံသတ္တမနဝကဝိမာနံသတ္တမနဝကသဝိမာနံသတ္တမနဝကဝိမာနံသတ္တမနဝကသဝိမာနံသတ္တမနဝကဝိမာနံကာလကြသတိတပ္ပရိသတ္တမနဝကသဝိမာနံကသတ္တမနဝကသဝိမာနံကသတိတပ္ပရိသမဝိဇောသတ္တမနဝကဝိမာနံကသတိတပ္ပရိသမဘောသတ္တမနဝကဘောဝိမာနဘောသတ္တမနဝကဟူသောရှေဝိသေသနာဘောဤယကသတ္တလူလင်တိမောကြအပြင်ယာဤတောသတ္တလူလင်ဤဝိမာနဟူသောနောဘောယယဘိမနေကုံကုနေဝိသေသနာဝိသေသယာဌာနိဌာနာပြေပြေစัจเจတံပန္တိဌာနုပဇာရတာပြေယာဟိသတ္တမနဝကဝိမာနဟုသောဓမ္မဘောလောဤယကသောမောကြာဌာနုပဇာရတာတောပြင်မသောသတ္တလူလင်ဤဘိမှန်ယာဤသတ္တလူလင်ဤဘိမှန်ယာဤအောကြောင့်ငါယေဝတ္တတိဖလံဝတ္တတိဖလံတထာယတ္တဟုတ်တိတာယာတိဝတ္ထုဝတ္တတိဖလံတထာယတ္တဟုတ်တိတာယာဝတ္တတိဖလံဣထတထာယတ္တဟုတ်တိတာယာတိဝတ္ထုဝတ္တတိဖလံဣထတရာယတာဩတိတာယတိဝတ္ထုဝတ္ထုဣဒ္ဓအိအကြောင်းတရား၌တရာယတာဩတိတာယထိုအကြောင်းတရားနှင့်သတ္တဖြစ်ခြင်းရှိသည့်အဖြစ်ကြောင့်ဖလံကျိုးတရားသည်ဝတ္တတိဘောတတိဖြစ်တည်းဣတိတသမာထိုသောအကျိုးတရားဤဖြစ်အားဖြစ်သောတတိကြောင့်ဝတ္ထုဝတ္ထုမြည်ဒီကရဏတာရဏတို့ရင်ကတော့ဝတ္တတိဣထတိဝတ္ထုကတာဖြစ်ဖလံထဲ့။အကြောင်းကအပေါင်းရေသတ္တမနဝကဝိမာနံဝတ္ထုကာရဏံဧတိတာတိသတ္တမနဝကဝိမာနံသတ္တမနဝကဝိမာနံဝတ္ထုကာရဏံဧတိတာတိသတ္တမနဝကဝိမာနံသတ္တမနဝကဝိမာနံနပ်ပေးလိုက်ပါဧတိတာဤဒေသနာတော်အား
ေဒေတာဣဒေသနာရောအာဧတေတာဣဒေသနာတောအာသဒ္ဓမာနဝကဝိမာနံသဒ္ဓလူလေဤဗိမာဟုသောသဒ္ဓမာနဝကဝိမာနံသဒ္ဓလူလေဤဗိမာဟုသောသဒ္ဓမာနဝကဝိမာနံသဒ္ဓလူလင်ဤဘိမံဟုသောဟောထုကာရဏံအကြောင်းသည်အဋ္ဌိစီဤဟောထုကာရဏံအကြောင်းသည်အဋ္ဌိစီဟောထုကာရဏံအကြောင်းသည်အဋ္ဌိစီဝတ္ထုကာရဏံအကြောင်းသည်အဋ္ဌိစီသရုတ်တိဘောဝိဟိတမံသဒ္ဓမာနဝကဝိမာနံဝတ္ထုကာရဏံဧတေတတိကသဒ္ဓတိဘောဝိတမဝိဇောသဒ္ဓမာနဝကဝိမာနကသဒ္ဓတိဘောဝိတမဘောသဒ္ဓမာနဝကဝိမာနဘောဝတ္ထုဘောဧတအညဘောသဒ္ဓမာနဝကဘောသဒ္ဓမာနဝကဝိမာနဘောဝတ္ထုဘောဧတအညဘောဝတ္ထုဘောဧတအညဘောဆက်ရေးလိုက်နှစ်ပါးချက်ပြီးတော့သဒ္ဓမာနဝကဝိမာနဝတ္ထုဟုဆိုလိုလျက်သဒ္ဓမာနဝကဝိမာနဝတ္ထုဟုဆိုလိုလျက်သဒ္ဓမာနဝကဝိမာနဝတ္ထုဟုဆိုလိုလျက်ဝတ္ထုဟုသောနောက်ပုတ်အခြေခြံနဘာကျဝတုသောနဘောအခြေခြံဆယ်တောပြင်တောပြင်ဘဟုတ်ပြီထုတ်ဘဟုတ်ပြီထုတ်အညပုတ်ဣညဘုံလင်ဟောကြည့်၍ကြိုက်လင်ဟောကြည့်၍ကြိုက်နိယံယနိယံယဒေသနာကိုရသည့်အတွက်ဒေသနာကိုရသည့်အတွက်ဣတိလေဖြင့်သောသင်လျက်ဣတိလေဖြင့်သောသင်လျက်ဣတိလေဖြင့်သောသင်လျက်လင်္ကဝိပန္နတနိယာဖြင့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 ်သဒ္ဓမာနဝကဝိမာနေဟုသဒ္ဓမာနဝကဝိမာနေဟု သ
Sadamanavaga vimanehu Nabaulim phyan so tha di Nabaulim phyan so tha di Sadamanavaga vimanehu Nabaulim phyan so tha di Ladavan pelai do Yampha Devatatago Sadamanavaga vimanavadu sololaya vududa nabo ajeja tobye bhavito inyabo leojiyeka niyaya tedanago yadi adwa Eti lembien, sotin leye, lenga viban lata niyabien, sada manavaga vimanehu, nabo lembien, sotati. Nabo lembien, sotati, dhanduvada devare kolong tenjong badwarao. Kao jang, ao jang aji, da jang lao cha lai vodama shema. Sada manavaga vimana otu aya. Sada manavaga vimana otu aya. Sada manavaga vimana otu aya. Buddha. Wudu da bhavidama bhoi yaga Sada lulin i Pema huda ajang di mocha Pema jina dagwa fiyasana labi Vamya vanta apsade ajang la shada fiyaga Sada lulin i dagwa pema go ajang biubi Di otu tetana rago hobya Rajang Sada Lulin ya Paimandi Tetana Rapsi Chinyi Acha Sada Lulin yi Paimandi Ajandi Mauja Abhin Yai Mauja Abhin Yai Ajanga yi Totasi yi Eda Inyambo ya Tetana Rapsi To sada lulin yi paiman uda Ajang yi eda inyabho aya Dedana doni Ajang josa tanu Ajang josa tanu Kong gune videdana videdaya ajang jo bhebhe sajin dambandi tanu basarada bhe yai ajang aye ita nyabho ya ita udo nyabho ya ga toda jeta To moja tanu bazara da do bhe ma do Sada lule e bhema uda ajang shita Sada lule e bhema uda ajang shita Sada lule e Paima uda ajang shita Tedana ro yai Tedana ro yai Wa, Bali Vyadang Pao Lai Ma Sada manavaga vimana otu Tedana ro yai Raga viragam neza madhaka Sashita kathago Vimana otu tetanaro maho re
ဒါဆိုလိုတာပဲဝါသဒ္ဓမနဝကဝိမာနဝတုဒေသနာတော်ယာဤဒေသနာတော်ယာဤကဲဆိုကြဗျာစေပေါင်းဝိရပြပြဆောင်ဆောင်သဒ္ဓမနဝကသဒ္ဓမနဝကကမ္မေနဝိသေသတောမိနိယတိပရိစ္ဆိန္ဒိယတိတိဝိမာနသဒ္ဓမနဝကတာဝိမာနသဒ္ဓမနဝကဝိမာနဝတ္တတိဖလဧတာတရာယတာဩဒိတာယတိဝတုသဒ္ဓမနဝကဝိမာနဝတုကာရဏံဧတိတာတိသဒ္ဓမနဝကဝိမာနဧတိတာဣဒေသနာတော်အာသဒ္ဓမနဝကဝိမာနသဒ္ဓလုလင်ဤဗိမံဟူသောဝတ္ထုကာရဏံအကြောင်းတိအတ္တိရှိဣတိတသမတောကြောင့်သဒ္ဓမနဝကဝိမာနသဒ္ဓမနဝကဝိမာနမိသဒ္ဓမနဝကဝိမာနဝတ္ထုကာရဏံဧတိတာတိကသရောတိဘောဝိတမဝိဇောသဒ္ဓမနဝကဝိမာနံကသရောတိဘောဝိတမဘောသဒ္ဓမနဝကဝိမာနဘောဝုဒ္ဓဘောဧတယညဘောသဒ္ဓမနဝကဝိမာနဝုဒ္ဓသောဘောဝိတမဘောဤယကသဒ္ဓလုလိဗိမံဟူသောအကြောင်းသည်မဟုတ်ကြအပြင်ယာဤသောသဒ္ဓလုလင်ဤဗိမံဟုသောအကြောင်းဤဧတဝုညဘောအယဒေသနာတော်နေကုန်ဂုဏေဝိသေသနာဝိသေသယအကြောင်းကြောဖြင့်ဖြင့်သခြင်းတပံတိဓာနုပဇာရတာဖြင့်ယာဤဧတဟုသောအညဘောဤယာကဒုမုတ်ကြဓာနုပဇာရတာတို့ဖြင့်မသောသဒ္ဓလူလင်ဤဗိမံဟုသောအကြောင်းရှိသောဒေသနာတော်ယာဤဝါသဒ္ဓမနဝကဝိမာနဝုဒ္ဓဒေသနာတော်ယာဤဒေသနာတော်ယာဤနာရာဂဝိရာဂမနေသမတောကရာဂဝိရာဂအတွက်ပြီးခဲ့ပြီဆိုတော့ဇဏရေးကြအောင်ရေးပြအနေဆုံးအတော့ကဧဇာတို့ရင်ရေးလိုက်လာပါတဲ့ပဋိစ္စဧဇတိကမ္ပတိတိဧဇာလာပါတဲ့လာဘယတအစရှိသည်ကိုလက်လာဘအချံယံပရိသတ်အကျော်သောအစရှိသည်ကိုပရိသတ်ဆွဲ၍ဧဇတိကမ္ပတိတုံလောက်တတ်၏
ဣရိဒသမာထိုကြောင့်ဧဇာဧဇာမိလလပါရပြည့်စုံတော့လဲကျင့်နဲ့လာခြံရံပရိသတ်တွေပေါ်များလာတော့လဲကျင့်နဲ့လာကျင့်နှမှုရှိတာကတောင်းလို့ခြင်းသဘောပဲလာပါတဲ့ပတိစ္စာဧဇတိကမ္ပတိတိဧဇာဧဇာတပတ်ချက်ဘလဝတဏှာရှိတံနာမအာဇိတောတဏှာရဲ့အမည်တဲ့ဟိုတနေ့ကဒီတော့ခွဲခဲ့တာဆိုတော့ဆန့်ကျင်ပါရာဂနဲ့ဧဇာရာဂကိုအရတမနဲ့ပယ်တယ်ပြောထားတာဒီမှာဧဇာကတော့အရတဖို့နဲ့ပယ်မှာပါလဝဒနာယေတံနာမံသူနေရာနဲ့သူတော့မှန်မှာပေါ့လက်သက်ကနိတိဓာတု43လသကွေနိတိဓာတု43ကဲကောက်ဆံမြာတပါးတဲ့လာပါတဲ့ပဋိစ္စဧဇတိကမ္မတိတိကလာပါတဲ့ပဋိစ္စကမ္မတိဧဇတိကမ္မတိတိကကတုသာဒနာကေဝိဇောဧဇာကကတုသာဒနာကေဘောဧဇာတံအာပိစီဧတိလိန်သောတကအာပိစီဧဇာတိအယကလာဘယတအစာရှိတိကိုဆွဲ၍ဒုံလုံးတတ်သောဒနာဤဥပယဤအပိစီယကဩပါဒဝန္တာဖြစ်သောဒနာယဤအပိစီယကဧတိလိန်သောတကရူပသတ္တိမတ္တာပရာတိလိဋ္ဌာတာဘောကုံယာဤပရာတိလိဋ္ဌာတာဘောကုံယာဤတဏှာဤဥပပျောပျောတဏှာဤတတ္တိပျောပျောတူတူပဲလာဘယတအစရှိတိကိုဆွဲ၍တုံ့လောက်တသောတဏှာဤတတ္တိတဏှာဤဥပယာဤအပြည့်စည်အရာတတ္တိမန္တဥပါဒဝန္တဖြစ်သောတဏှာယဤဝိဇမနတရာဖြစ်လို့မောချဥပ္ပဇ္ဇမခွဲတော့ပဲနဲ့တတ္တိတတ္တိမန္တဖြစ်ပဲခွဲကောက်တာကဲကောက်ကြပါလာပါတိမတိစ္ဆဧဇတိကမ္မတိတိကလာပါတိပတိစ္ဆဧဇတိကမ္မတိတိကကတုသာဒနာကေဝိဇောဧဇာကကတုသာဒနာကေဘောဧဇာတံအပိစီဧတိလိန်သောတကအပိစီဧဇာတိအယကလာဘယတအစာရှိတိတောကိုဆွဲ၍ဒုံလုံးတတ်သောဒနာဤဥပယဤအပိစီယကဩပါဒဝန္တာဖြစ်သောဒနာယဤအပိစီယကရူပသတ္တိဧတိလိန်သောတကရူပသတ္တိမတ္တပရာတိလိဋ္ဌာတာဘောကုံယာဤပရာတိလိဋ္ဌာတာဘောကုံယာဤနောက်အပေါင်းရေးပြအကြောင်းကနတ္ထိဧဇာသင်္ခါတာတဏ္ဏဧတသမေတိအနေသော
နတ္ထိဧဇာသင်္ခါတာတဏဧတသမိတိအနေသောနတ္ထိဧဇာသင်္ခါတာတဏဧတသမိတိအနေသောအနေသောဓမ္မရောက်တော့လို့အနေသောလက္ခဏတိကသက်ကအဲ့ဒီလည်းဟမ်နှစ်ပေါင်းလည်းလောက်ခဲ့တာမို့လားဖလံကိုကြည့်ပြီးတော့လေနှမျိုးမှာထားဧတသမိဓမ္မေဤဖို့တရား၌ဧဇာသင်္ခါတာဧဇာဟုဆိုသောတဏသည်နတ္ထိမရှိဣတိတသမာထို့ကြောင့်အနေသောအနေဇမိဤတတမိဘောဝိဟိတမနာဧဇာဟုသောဘောဝိဟိတမဘောဤအရာကဧဇာဟုဆိုသောတဏမရှိခြင်းအဘာဝဘောကုန်သည်မောချအဖြစ်ရ၏မရှိသည်အဖြစ်တည်းဟူသောအဘာဝဘောကုန်တူတူပဲမရှိခြင်းရတာပါပဲနောက်ဆုံးတော့ဒါဆိုရင်ရပါပြီကဲကောက်ကြပါနတ္ထိဧဇာသင်္ခါတာတဏဧတသမိတိကတတမိဘောဝိဟိတမဝိဇုနတ္ထိဧဇာသင်္ခါတာတဏဧတသမိတိကတတမိဘောဝိတမဝိဇုအနေဇောကတတမိဘောဝိတမဘောနာဘောဧဇာဘောဧတဧညဘောနာဧဇာဟုသောဘောဝိတမဘောဣယကဧဇာဟုဆိုသောတဏာဤမရှိခြင်းအဘာဝဘောကုန်သည်မောကြဖြင့်ယိတောဧသာဥသောသောတဏာဤမရှိခြင်းအဘာဝဘောကုန်ဤဧတဧညဘောဟယဖိုလေပါနေဂုံဂုနေဝိသေသနာဝိသေသယာပြေပြေစัจေတံပန္တိသနုပဇာရတာဖြင့်ယာဟိဧတဟုသောအညဘောဟိယကဒုမောကြသနုပဇာရတာတို့ဖြင့်မသောဧသာဟုသောသောတဏာယိမရှိအဖြစ်သောဖိုလေပါယာဟိဧဇာဟုသောတဏမရှိသောဖိုလေးပါယဤဓမ္မဆိုတော့ဖိုတရားဧတသမိဓမ္မေဤဖိုတရား၌ဧဇာသည်ဝါဧဇာဟုသောတဏသည်နတ္ထိမရှိဣတိတသမာထို့ကြောင့်အနေသောအနေသမိဤရမှာပါလွယ်ပါပြီနောက်အာတောကအတွက်ရေးနတ္ထိသောကဧတသမိတိအာသောကနတ္ထိသောကဧတသမိတိအာသောကနတ္ထိသောကဧတသမိတိအာသောကတူတူပဲမလားတမညကောက်ပေါ့ကဲပန်းကောက်ကြဖြည်းဖြည်းနတ္ထိသောကဧတသမိတိကနတ္ထိသောကဧတသမိတိကတတမိဘောဝိတမဝိဇောအာသောကကတတမိဘောဝိတမဘောနာဘောသောကဘောဧတဧညဘောနာသောကဟုသောဘောဝိတမဘောဣယကသောကဤမရှိခြင်း
abhava bhogonti moja abhye yai to togai majije abhava bhogoi eda inyabho eya polevane kongune vidhedana vidhedyabhyebhye sajindabhanti tanubhajaradabhye yai eda udha inyabho iyaga to moja tanubhajaradabhye madha doga masita poleva yai doga masita poleva yai vimana uru dagra manja ta anesama esa yadana ko kaw ho vi tamadwa pirana panja na dana ma shi de poleva naga nebi poleva dwa ko atokan lo kon takhu san la deva ga toka ma shi de poleva so ye mu ma shi de poleva lo deva ya anesan sura shi po phyan dana ko yu bi phit twa de atwa atoka sura na po aya ja ro dana ma da ba ကျန်တဲ့ ਨੇ ကိလေသာ အားလုံး ကို ယူ ရမယ် တဏှာဝဒိဋ္ဌာနံ သောက နိမိတ္တာနံ ကိလေသာနံ ပဋိပတ္တံ ဗနတော အာသောကံတိ ဟုတ်တံ အဲဒီတိုင်း ဆိုရင် ဥပ္ပစာ ဆက်ကောင်း ရမှာ နရိသောက ဣတသမိတိက သတ္တမိ ဘောဗိ သမဝိဇု အာသောကောက သတ္တမိ ဘောဗိ သမဘု နဘု သောက ဘု ဣတညဘု နာတောကဟုသောဘောဗိသမဘောယေယကံတောကမရှိခြင်းအဘဝဘောဂုံတိမဟုတ်ချထိုအဘဝဘောဂုံဤဣဒအညဘောယဖောလေးပါနှင့်ဂုံကုနေသထာနုဣဒအညဘောယထုံမောချထာနုပစာရထာတို့ဖြင့်မှသောတောကမရှိသောဖောလေးပါယဤထိုသို့ပင်ယညာတော်လိဤ၌ပါရိတိတာနိမောလားပါလေယနေ့က ธรรมวินัยเนี่ยแหละดูออกมาเลยธรรมวินัยเนี่ยดูไปแม้ตัวตอกตระกากิเลสตาอารมณ์เนาะฮ้อเราอุทิศนะปัญญีเวตัวนิโรธะด้วยเสบกโกทาปิตนาฌานตัวยะตบาวะก็จี้ไปแล้วฌานกิเลสตาอารมณ์อยู่ทาได้ Kavli Badani, Ponyanya Natambarani, Humara Dhamma Viniya. Dhamma Draga Dhamma Nyabhyan Diya Alung Hora Viniya Dra Ne Dwevi Sothare Dra Dumma Dva Channe Dauta Ne Virma Gu Hora. Dimara Dhaka Draga Iza Dra Ne Shen Dwe Ne Dolebe. Dhanama Chwene Kilita Alung Gu Dhaka Draga Mahana Lau Putin. ဘာဝကားတူတယ်ဒါပေမဲ့ဟောနိုင်မဟောနိုင်ကိုကြည့်ရအောင်အဲဒါကြောင့်နိယဖြစ်သောရှေဘုကိုကြည့်ပြီးပါရိတ္တသာနိလို့ပြောပြီးဥစ္စာကြတော့အစိဖြစ်သောတောကဤတောကဟုသောအမိကိုအပေါင်းဖြစ်သောတဏမကျွင်းသောကိလေသာအလုံးတို့၌တင်စားရွေအပေါင်းဖြစ်သောတဏမကျွင်းသောကိလေသာအလုံးကိုလီဤ၌တောကဟုတင်စားရွေခေါ်ထားသောကြောင့် เอกเรตุปะสาตระมิอิตนะไลภัญญังโยยะตันด้วยปรานานิอุปาลกนานินีตะตนานิเลยอองอืมถ้าทุรุสังสังเลยถ้าเอตหุตอัญญะโพยยะกาโทโมจะธานุปะสาระตะโตภิมาตอตอกะมะสิตอโพลีวะยะอิโทโตเวยัญญะตอลีอิไน อตกะหุตตปุฏฐิตกะตระเอกเรตุปะสาตระဖြစ်သောကြောင့်
ဒုက္ခဟုသောအကြောင်းရှိသောကိလေသာအလုံးတို့၏ကိလေသာအလုံးမရှိသောဖိုလ်လေးပါးသည်တည်းလျှင်ဗရဏအဖြစ်ရာ၏ဖိုလ်လေးပါးမှာဒုက္ခရင်ကင်းတာမဟုတ်ဘူးကိလေသာအလုံးကင်းတယ်ကိလေသာအလုံးယူရတော့မှလာမေတော့အနေစံငါရှိနေတဲ့အတွက်တဏှာမှကျွင်းတော့ကိလေသာကိုယူလိုက်နဘောပိုင်းတော့ ကိလေသာအလုံးကင်းတဲ့ခုံရှိတယ်လို့ဒီလိုပြောမှာထို့သောမေယညာတော်လီအိနိုင်အာသောကပုဒ်ဒီဧကရေသူပစာသရာဖြစ်သောကြောင့်သောကဟုသောအကြောင်းရှိသောကိလေသာအလုံးမရှိသောဖိုလ်လေးပါးသည်တည်းလျှင်ဗရဏအဖြစ်ရာ၏တရပကရတူတူပဲဂုံဘကပဲအထူးပြုသွားတာမောချမှာလဲဖိုလ်လေးပါးအခုဥပစာမှာလဲဖိုလ်လေးပါး ကုံဘမှာကြတော့မောကြတရားဘမှာသောကမရှိသောဥပဇာတရားဘမှာကြတော့သောကအကြောင်းရှိသောကိလေသာအလုံးဒဏမတဘကိလေသာအလုံးမရှိသောဒေချာမကဲကောက်လိုက်ကြအောင်အာသောကဟုသောဘောဘိတမဘောရေယက အာသောကဟုသောဘောဘိတမဘောရေယကသောကမရှိခြင်းအဘာဝဘောဂုံယာယိအဘာဝဘောဂုံသည်အဘာဝဘောဂုံသည်မောကြပြင်ယာယိတောသောကမရှိခြင်းအဘာဝဘောဂုံ၏ ဧတဉ္ဇဘောဟယဘောလေဝနေကုံကုနေဝိသေသနာဝိသေသယပြေပြေစကြင်တံပန္တိဌာနုပဇာရတပြေယာယိဧတဟုသောဉ္ဇဘောဟယကတောမောကြ ဌာနုပဇာရတတောဖြင့်မသောသောကမရှိသောဖိုလ်လေးပါယာယိထောသောဝေယညာတော်လီအိနာအာသောကဘောဓိဧကရေသူပဇာတရာဖြစ်သောကြောင့်သောကဟုသောအကြောင်းမရှိသော တဏမကျွင်းသောကိလေသာအလုံးရှိသောဖိုလ်လေးပါးသည်တည်းလျှင်ပရဏာဖြင့်ယာယိတောကဟုသောအကြောင်းရှိသောတောကနိမိတ္တအကြောင်းမရှိတာမဟုတ်တောကနိမိတ္တနံကိလေသာနံလောက်ဖွင့်တာဒါကြောင့်တောကဟုသောအကြောင်းရှိသော တဏမကျွင်းသောကိလေသာအလုံးမရှိသောဖိုလ်လေးပါးသည်တည်းလျှင်ဗရဏအဖြစ်ရာ၏ကဲနောက်ဓမ္မမသင်္ကတာဓမ္မပါရမဖောက်မပြန်သောသဘောရှိသောတဲ့ဘုံလေးပြဒီကနေ့တော့မတူ ဒီကလို့ရှင်းပါဆိုခဲ့ပြီးသားမလားအတ္တနောတဘာဝံဓာရေတိတိဓမ္မောအတ္တနောမိမိဤတဘာဝံတန်တိဒုက္ခတဘာဝကိုဓာရေတိဆောင်တတ်ဤဣရိဒသမာထို့ကြောင့်ဓမ္မောဓမ္မမိဤကဲကောစမ်းမှာဒါရီအတ္တနောတဘာဝံဓာရေတိတိက အတ္တနောသဘာဝဓာရတိတိကကတုတာရဏကေဝိဇောဓမ္မောကကတုတာရဏကေဘောတရာဒဓမ္မပြေစီတရာရိယကမိမိ မိမိတန်တိဒုက္ခသဘာဝကိုတန်တိဒုက္ခသဘာဝကိုဆောင်တတ်သောနိဗ္ဗာန်ဤ
dadi uba tumabana nebai dadi yai dhamma bhisiya ga dadi manda bhido nebai yai dadi manda bhido nebai yai nebai ja uba dalo yin thi lao ma pen lao ma uba thi ben shi ne ye tin khada daya sin wen twa ma de mio le ba thu san ne ji ba ben twe lai ma ya ke ka la ja au ya adana dabawan da re di di ga adana dabawan da re di di ga kadu da dana ke wi jo dhamma ga kadu da dana ke bo tarada dhamma bhisi tarareya ga mimi dandi duga dabo ko saudato nebai dandi yai dhamma bhisi ya ga dandi manda bhito nebai yai tadi manda phyata nibbana yai ke ye ja adana dabawan dare didi dhammo adana dabawan dare didi dhammo adana dabawan dare didi dhammo ladawe nibbana ko kaw digate ladawe nibbana ko kaw digate ao chang ga yi ma che mou nei ti ya nai ma che mou nei ti ya nai dhamma tara ko dhamma tara ko tabawa na ho chang yue Tabhavana ho chan yue Dhamma dhara ko tabhavana ho chan yue Adati anna betha di Adati anna betha di Nabache saye Dhammo idadame athi di dhammo upiwa Dhammo idadame athi di dhammo hu biwa idadame i nibbana nai Dhammo ma phaw ma byan do tawa di athi si idida dhamma tho jang Dhammo dhamma mi i ma phaw ma byan do tawa si do nibbana Dhammo idadame athi di Dhammo hu biwa Dhammo hu biwa ya nya ka le ya yi wa atati yo ya dai dan di na du du ba na ba ro atakkhadan ye na ten khariyadi di aten khado Nibbana ko daya kao shen na nabong ni mo Di ma dhammo ko kao tha de dwa bong ni ne jiva sa utha da nibbya ka Na de gariya di di a de gado
Nathen kari yadidi Nathen kato Kase utu arau suha kanto Chang liya ro di Pangyue Mabiyu bien Yadidha tamah to chang Nathen kato Nathen kata mi Da lukani Karukani suha Nathen kari yadidi Nathen kato Nathen kato Nathen kato Naro yama Tamah maten kata Navara Abadi kula priyadi dia dayau bai. Ye. Padi kula di. Badi kula di. Awara di di. Padi kula. Padi kula di. Awara di di. Padi kula. Badi gula di awara didi badi gula badi gula di awara di beso dai damya dai sanya babyu dai irida tama tho ja badi gula badi gula mi sanya babya ta anat tabawa ye a cha nga pa natthi badi gula wirauda tho Eda damedi abdi kula priyadi daya kau ye eti le di mata makau thare dua pong le nadi abdi kula wirauda tho eda damedi abdi kula nadi abdi kula Wirodato Eda Dhamedi Abadi Kulo Eda Dhamedi Pariyadi Deya Nai Padi Kulo Wirodato Sanjabhapyata Nati Nati Masi Irida Dhamato Ja Abadi Kulo Abadi Kulami Sanjabhanam Shibur Pariyadi La Jensen Dan Chien Sandaya, Madaya, Fodaya, Nibandaya, Riti, Jabao, Yamaha. Sandaya, Madaya, Fodaya, Nibandaya, Nidwe, Pira, Diyam, Shibu. Yejirara, Priyadi, Lanjama, Dan, Chembo. Dago, Yinyo, Viti, Taka, Poma. Kaya, Kao, Jaya, Nati, Priti, Kulo, Viro, Dato, Edadame, Dika. Nati, Badi, Kulo, Wirodato Eda Dhamedika Dhadami Bhavi Dhamavijo Abadi Guloka Dhadami Bhavi Dhamabho Nabho Badi Gulabho Eda Inyabho Abadi Gulaudha Bhavidhamma bhoiyaka Sanjimbhavyeta Anayi Masijin Abhava bhokongdi Mojabhin Yayi To Sanjimbhavyeta Anayi Masijin Abhava bhokongdi Masijin Anayi Masijin Abhava Bhogone Eda Udo Inyabho Aya Bariya Dayane Kongune Vidhedana Vidhedya Bhebhe Sajinda Bandhi Tanu Basarada Bhe Yayi Eta Udo Inyabho Iyaka To Moja Tanu Basara Dato Bhe Mato Sanjimba Bhe To Anama Shito Bariya Daya Yai Bariya Daya Yai Ke Nau Yama Sajaya Pauta Tadana Sira Ndetadu
Buddha Tathana Sira Dittatu Buddha Tathana Sira Dittatu Tathu Tathu Tathu